ရန်ကုန်တိုင်းဒေသကြီးအတွင်းမှာနှိတ်ခမ်းမာဆက်တွေကိုရန်ကုန်မြို့တော်စီပင်တိုင်းကော်မတီကခွင့်ပြုပေးထားတာမရှိဘူးလို့တိုင်းဒေသကြီးဆိုရကညွှန်ဆိုလိုက်ပါတယ်။မေလ2ရက်နေ့ကကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတ္တမပုံမှန်အစည်းအဝေး21ရက်မြောက်နေ့မှာမရန်ကုန်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးကျန်ရှင်ကမေးမြန်းခဲ့တာပါ။ရန်ကုန်တိုင်းဒေသကြီးအတွင်း KTB အနှိတ်ခမ်းအစရှိတာတွေကိုမိသည့်ဌာနဆိုင်ရာအဖွဲ့အစည်းများကမိသည့်စည်းကမ်းချက်များဖြင့်ခွင့်ပြုလိုင်စင်များထုတ်ပေးပါသည်။ရင်းတို့ခွင့်ပြုလိုင်စင်ထုတ်ပေးရမှာပတ်ဝန်းကျင်ပြည်သူများ၏သဘောတူညီကြောင်းလက်မှတ်ရေးထိုးမှုကိုအလေးနက်ထားထည့်သွင်းစဉ်းစားပါသလားဆိုတဲ့မေးခွန်းများကိုမေးမြန်းလိုပါတယ်။အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။အဲ့ဒီမေးခွန်းကိုတိုင်းဒေသကြီးအစိုးရအဖွဲ့ဝင်စီမံဖန်တာဝန်ကြီးဦးမြင့်တောင်းကစီမံတရားရေးဝန်ကြီးဦးမောင်မောင်ဆိုအစားလွှတ်တော်မှာဖြေဆိုခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့တော်စီမံတရားရေးကော်မတီအနေနဲ့ဖုဒ်မာဆာ့ရှ်ဝါလ်မာဆာ့ရှ်ဘော်ဒီမာဆာ့တိုကိုခွင့်ပြုထားခြင်းမရှိပါကြောင်းနဲ့ဟိုတယ်မော်ဒယ်လုပ်ငန်းတွေကိုဟိုတယ်နဲ့ခီးသွွားလုံခီးသွွားလာရင်ဝန်ကြီးဌာနမှလိုင်စင်နဲ့ခွင့်ပြုထားတာဖြစ်ပြီးတော့အဲ့ဒီနေရာမှာရန်ကုန်မြို့တော်စီရင်သာရေးကော်မတီကအနှိတ်ခမ်းလုပ်ငန်းလိုင်စင်တွေကိုခွင့်ပြုထားခြင်းမရှိပါကြောင်းနဲ့အလားပြင်ဆိုင်ကြော်ညာလီမှာလည်းမတင့်တော်တဲ့စာသားများမပါစေဖို့ခွင့်ပြုချက်မဲ့လုပ်ငန်းများလုပ်ငန်းကြီးမရှိစေဖို့လေကြီးကျက်ဆောင်ရွက်လေရှိပါကြောင်းဖြေကြပါတယ်ခင်ဗျာတိုင်းဆိုရကတရားဝင်ခွင့်ပြုထားတာမရှိပေမဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်အသီးသီးမှာအနှိတ်ခမ်းတွေရှိနေပါတယ်ကျွန်တော်ဇေယျမှာပါ